ယနေ့သာနာတော်နေ့2562ခုကောဇာတကရေ1380ခုနှစ်တော်တလင်းလာပြီးကျော်ရှိရဲ့ခရစ်နှစ်2018ခုနှစ်အောက်တိုဘာလ2ရက်မင်္ဂလာရှိတဲ့နန္ဒခင်အခါကာလသမယမှာရွှေကြီးမြင့်မြတ်စွာဘုရားဥပုပ်သီလဘွယ်ဓမ္မရဏကုသိုလ်ရှင်တို့မှာနှစ်ဖက်မိဘများဖြစ်ကြသောမိဘများဖြစ်ကြသောဒကာကြီးဥအောင်သိဒကမာကြီးဒေါခင်နှမ်းမူမိသားစုရွှေမန္တလေးအိမ်ချမ်းကြီးအကျိုးဆောင်လုပ်ငန်းဖြစ်ပါတယ်ဒီကနေ့မင်္ဂလာရှိတဲ့နန္ဒခင်အခါကာလတမယမှာအလုံးစုံသူတော်စင်တို့အတွက်ဘုန်းကြီးဟောကြားမဲ့တရားကစိတ်စွမ်းအင်နဲ့ယောဂာကုထုံပိဋကရဲ့ပါတရားပါလေအဲ့ဒီတရားတော်ကိုမဟောကြားသိနေမှာတရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွတ်ထားဘုရားရှင်ကိုရောမြတ်ကိုအာလုံးလက်အုပ်ချီးမိုးပြီးတော့ရှ िख ိုးလိုက်ကြရအောင်သင်္ဇောတိတောကရုဏ်ေနာနာတော်ပရဒ္ဓမဝေဟောကရောတယတံနိဗ္ဗာနံဩသေဇဒုက္ကရံကရံယောနာတောငါယီကုပွင့်ငါဟုကေ၍ငါနှင့်မကြံလူနှမြယေကိုဇာယတကေခြင်းဘုရားရှင်ကိုရောမြတ်သည်ကာရုံညေနာတတဝကေပင်စင်ရဲ့ခြင်းကြောင့်ပြင်းပြလစွာမကရုဏာတော်သည်ပင်သောတိတော်မရှုံသာအောင်ကကထတံနုဇောအသည်ဖြစ်ဝေကရောပယတံနိဗ္ဗာနံလက်လမ်းမိလောက်အနီးရောက်လေရမျက်မှောင်ပြုရမျက်နိဗ္ဗာန်ကိုဩသေဇအလွယ်တကူလမယူပဲဘုလူတွေ့တာစွန့်လို့ခွာ၍ဒုက္ခရံတမန်လူများမကြံအောင်ထူးခြားလွန်ကဲ့ပြုနိုင်ခဲ့သောပါရမီဖြစ်မှုကိုကရံကရောတော်လေးသင်ကြည်ကိန်းကတသိညာထိမ့်သိစဉ်စဉ်ပြုကျင့်တော်မူလျက်ပရဒံလူနှင့်ပြမတတဝါတို့၏အကျိုးစီးပွားကိုအာဝေဟောကောင်းစွာမဲ့တွေဆောင်ရွက်တော်မူခဲ့ပါ၏တဏ္ဍာရငါ၏ကိုယ်ွယ်ငါဟုကြွေငါနှင့်မကြလူနှင့်များ၏ကိုယ်စားရတဲ့ခင်တို့ဘုရားရှင်ကိုယ်တော်မြတ်ကိုမယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ကိုခေါ်သူအကုန်သောဘုရားတပည့်တော်တို့သည်ဝန္နာမတရားဟောတရားနာဘေးရန်ကွာ၍ချမ်းသာအမှန်နိဗ္ဗာန်ရောက်ကြောင်းဟောစုပန်းတောင်းကာယုသိစွာရှိကိုကတော်လိုက်ကြပါကုန်၏မြတ်စွာဘုရားသောလောကထောတာဘုရားရှင်ကိုရောမြတ်ကိုလက်အုပ်ချီးမိုးရှိခိုးပြီးရတော့ဒီကနေ့အလုံးသောယောဂီသူတော်ရှင်တို့အတွက်ဘုန်းကြီးဟောကြားမဲ့တရားကစိတ်စွမ်းအင်နဲ့ယောဂာကုထုံအဲ့တော့ဘဝဆိုတာဘာလဲလို့မေးရင်အမြဲတမ်းကြောင်းလဲနေတဲ့ဖြစ်စဉ်တစ်ခုအဲ့ကြောင့်လောကကြီးမှာတဲ့မပြောင်းလဲတဲ့နိယာမတစ်ခုရှိတယ်တဲ့အဲ့ဒါကဘာလဲဆိုတော့ပြောင်းလဲခြင်းသဘောတရားပဲအဲ့ဒီပြောင်းလဲခြင်းဆိုတဲ့သဘောတရားဒီဘယ်တော့မှမပြောင်းလဲဘူးအဲ့ဒါမပြောင်းလဲတဲ့အနိယာမပဲအဲ့ကြကိုယ့်ရဲ့ခန္ဓာကိုဉာဏ်နဲ့ကြည့်လိုက်ပါမနေ့ကခန္ဓာနဲ့ဒီနေ့ခန္ဓာမတူတော့မနေ့ကခန္ဓာနဲ့ဒီနေ့ခန္ဓာလည်းမတူတော့ဒါလေးပိဋကရဲ့ဉာဏ်နဲ့ကြည့်မှသိတာတော့ဉာဏ်နဲ့မကြည့်ရင်တော့မသိဘူးမနေ့ကလည်းဒီပုံစံလေးပဲဒီနေ့လည်းဒီပုံစံလေးပဲဒီလိုပဲထင်နေကြတကယ်တော့မနေ့ကအနေထားနဲ့ဒီနေ့အနေထားမတူတော့မနေ့ကခန္ဓာနဲ့ဒီနေ့ခန္ဓာလည်းမတူနောက်ဆိုမနေ့ကမိုးလင်းတဲ့အချိန်5နာရီ6နာရီအဲ့ဒီအချိန်ကခန္ဓာနဲ့အခုအချိန်ခန္ဓာလည်းမတူတော့ဘာကြောင့်လဲခန္ဓာကြီးကအမြဲတမ်းပြောင်းလဲနေစဉ်းစားကြည့်ပေါ့တရက်ဆိုတာတစ်ခါတည်းဖြစ်လာတာမဟုတ်ဘူးနိုင်ဘောများစွာကြာမှတရက်ဆိုတာဖြစ်လာတဏှာကြီးဆိုရလဲတခါတည်းဖြစ်သွားတာမဟုတ်ဘူးမိနစ်ပေါင်းများစွာကြာမှဖြစ်လာ
တခါမိနစ်ဆိုတာလေတခါတည်းဖြစ်လာတာကိုဆက်ကမောင်မြတ်စွာဘုရားကျမ်းမှာတမိနစ်ဆိုတာဖြစ်လာအဲ့တော့ဆိုကျင်တာကဆက်ကနဲ့ဆက်ကနဲ့ပြောင်းလဲလာလို့မိနစ်တိုင်းမိနစ်တိုင်းပြောင်းလဲနေမိနစ်တိုင်းမိနစ်တိုင်းပြောင်းလဲနေလို့နာရီတိုင်းနာရီတိုင်းပြောင်းလဲနေနာရီတိုင်းနာရီတိုင်းပြောင်းလဲနေလို့နေတိုင်းနေတိုင်းပြောင်းလဲနေတာနေတိုင်းနေတိုင်းပြောင်းလဲနေလို့လာတိုင်းလာတိုင်းပြောင်းလဲနေတာလာတိုင်းလာတိုင်းပြောင်းလဲနေလို့နှစ်တိုင်းနှစ်တိုင်းပြောင်းလဲနေတာအဲ့ဒီပြောင်းလဲခြင်းသဘောတရားသည်အဲ့ဒါမပြောင်းလဲတဲ့ဏ္ဍာမတစ်ခုပဲအဲ့ဒီလိုပြောင်းလဲနေခြင်းသည်ဘာကြောင့်လဲဇရာကနှိမ့်ဆက်လို့ဇရာဆိုတာဘာလဲဥခြင်းတရားဇရာယမရဏံလောကောဥပနိယတိအတုဟောဓမ္မုတ်တိသမညတဝနာဂရောပရိဘေသိလောကောရီသူရောငါပါညာလန်တောင်းတော်ဟာတတဝါပေါင်းကိုစရာယာဥခြင်းဆိုတဲ့စရာတရားကမရဏံသေမင်းတန်းတို့ဥပနိယတိပို့ဆောင်နေတယ်ဟောဒီခန္ဓာကြီးကဘယ်ကိုသွားနေလဲအာသေမဲဘက်ကိုသွားနေတယ်ဘာကြောင့်လဲပြောင်းနေနေလို့အဲ့ဒီသေမင်းထံရောက်ဘယ်သူကပို့နေတာလဲစရာကပို့နေတာသရစွာပါလေဥချင်းတရားအဲ့ဒါခန္ဓာကိုအမြဲတမ်းနှိမ့်ဆက်နေတယ်ဒါဆိုရင်ခန္ဓာကြီးကိုနှိမ့်ဆက်တာကသရတကူတည်းလားမဟုတ်ဘူးတဲ့ဗျာဒိကလည်းနှိမ့်ဆက်တာပဲတဲ့ဗျာဒိဆိုတာပါလေဆိုရင်အနာယောကအဲ့ဒီဗျာဒိလွန်ခဲ့လာပြီဆိုရင်တခါတည်းထင်ရှားတဲ့ယောဂါတွေဖြစ်လာပြီဟောဒီခန္ဓာကိုမှထင်ရှားတဲ့ယောဂါရှိတယ်မထင်ရှားတဲ့ယောဂါရှိတယ်သင်္ချာရယောဂသူရကတော့ဈေးဝင်ဈေးကသွားပြီးတော့ပြရတဲ့အခါမျိုးပေါ့အဲ့ဒီဗျာဒိလွန်ခဲ့လာပြီဆိုရင်လူသားတွေရယောဂမျိုးဆိုခံစားရအေးဟုတ်ပြီယောဂမျိုးဆိုခံစားတဲ့အခါဘာလုပ်လဲဈေးဝင်ဈေးကသွားပြီးတော့နော်ကုသကြရတယ်ဩငါယောဂလေးပြောက်ဖို့တွေသွားပြီးတော့ကုမှဖြစ်မယ်ဆိုပြီးတော့ဒီယောဂတွေပြောက်အောင်ဆိုပြီးတော့ကုသကြအဲ့လိုကုတဲ့အခါမှာတချို့ပုဂ္ဂိုလ်များကဈေးဝါးနဲ့ကုတယ်တဲ့တချို့ပုဂ္ဂိုလ်များကြတော့စိတ်စွန့်အင်နဲ့ကုတယ်တဲ့မြတ်စွာဘုရားဟောခဲ့တဲ့တရားတွေနှလုံးသွင်းလိုက်တဲ့အခါမှာဒီစိတ်ဟာဗိဒ္ဓရဲ့စွန့်အင်တွေပို့ပြီးတော့အားကောင်းလာတယ်အဲ့ဒီစိတ်စွန့်အင်နဲ့ဟောဒီယောဂါတွေကိုကုသတာရှိတယ်တဲ့ဒီနေ့ပြောမှာကအဲ့ဒီအကြောင်းအရာလေးအများကြီးတော့ယောဂါပြီးပြီဆိုရင်ဗိဒ္ဓရဲ့ဘာနဲ့ကုကြ සේ ဝါနဲ့ကုသကြအဲ့တော့လူတိုင်းလောက်နေပါပေါ့နော်မြတ်စွာဘုရားလည်းပိဋကရဲ့အဲ့ဒီအတိုင်းပါပဲတခါတည်းဆရာသီဝကခေါ်ပြီတော့နော်စေဝါနဲ့ကုသတခါတည်းဘုရင်တရားလေးနားပြီးတော့ဒီစိတ်စွန့်အင်နဲ့ကိုရောမှာဖြစ်နေတဲ့ယောဂါတွေကိုနော်ပျောက်ကင်းအောင်ဆိုပြီးတော့တရားလေးနှလုံးသွင်းလိုက်တယ်တရားလေးနှလုံးသွင်းဒီစိတ်မှာပါတယ်စွန့်အင်တွေပို့ပြီးတော့အားကောင်းလာတယ်ပေါ့အဲ့ဒီစိတ်စွန့်အင်နဲ့ကုတဲ့အခါလေးရှိရဲ့အဲကြောင့်ပြောရင်နိုင်ကဟောဒီစိတ်မှာပိဋကရဲ့စွန့်အင်ဆိုတာရှိတယ်ဆိုတာလေးကိုနားလည်ထားရအောင်စိတ်ဒီနာနေဒီလောကောစိတ်ဒီနာပရိကတ္တိစိတ်တနာဧကဓမ္မတသဗ္ဗေဝဝတ္တမနကုလောကောဟောဒီလောကကြီးတကူလုံးကိုစိတ်ဒီနာစိတ်ကနေနိယတေဥဆောင်နေတယ်သဗ္ဗေဝခတ်သိငုံတော်တရားတို့ဒီတလည်းယင်နဗိဝကတိကုံသောတရားသူတိတလျင်စိတ်တတဟောဒီစိတ်ဒီဟုသောဧကဓမ္မတတခုဒီသောတရားရဲ့ဝတ္တအလိုတို့အနွားကိုအစဉ်လက်ကြရလေကုန်၏ဟောဒီလောကကြီးကိုဘာကဥဆောင်နေဒီစိတ်ကဥဆောင်နေတယ်ဒါကြောင့်ဒီစိတ်မှာဘေးတရားရွှန်းရင်ရှိအဲ့ဒီရွှန်းရင်ကမျက်လုံးနဲ့နော်ကြည့်လို့မရဘူးမှတ်စပြီးတော့သိရမမြင်ရတဲ့စွန့်ရင်တစ်မျိုးတခါတည်းမြင်ရတဲ့စွန့်ရင်တည်းမမြင်ရတဲ့စွန့်ရင်ကပို့ပြီးတော့ထမြက်အမြဲတမ်းကြီးတော့မဟုတ်တခါတည်းလွန်ခဲ့တဲ့နှစ်နှစ်လောက်ကเจ้าမကြီးတယောက်เจ้าဆောင်မယ်ဆိုပြီးတော့เนาะဘုန်းကြီးတို့အเจ้าကိုရောက်လာတယ်အရှင်မြတ်အเจ้าလူကျင်နေဗျာအเจ้าဆောင်ကျင်နေဗျာရတယ်ပေါ့တက္ကမကြီးဒီမှာတန်ဃာကြီးရှိတယ်မမတပည့်တော်အဲ့ဒါအเจ้าလူကျင်ပါတယ်ဘုရားဆီကလာလျှောက်အဲ့ဒီအကြောင်းကြီးစောက်တယ်ပေါ့လေအဲ့ဒီအချိန်မှာပဲဘိသက်ရဲ့ကြောင်းမပြေခင်အချိန်မှာသူ့မှာယောဂဖြစ်ယောဂဖြစ်ပြီဆိုတော့เนาะအလူအလင်ခံရတယ်ပေါ့စေယုံစေကံသွားပြရတိုင်းပဲသူကြောင်းလေး
อายุงะเนาะญาณีดาสออ๋องาจองนี่ปี้ดีอูล่ะงาจองนี่ตั้วจีอุ้มมาเวอาจารย์ก็ไม่จําไม่จํายောက်ล่ะเอลุเนี่ยตะนี้เราจําเนี่ยอคามาเนาะไอ้จองนี่ปี้ตั้วตุ้มมาขันซันเนี่ยยอกก็บะยิตันเนี่ยอลุเนี่ยขันซันเนี่ยยาบีไดแม้จองก็ไม่จําไม่จํายောက်ล่ะบะลောเปขันซันเนี่ยขันซันเนี่ยงาจองนี่ปี้ดีอูล่ะงาจองนี่ปี้โดมาเวไอ้สิกลีกะเนี่ยเบ้งแน่เยเนาะ อุ๊ส่องนี่ที่ไอ้ด้วยเจ้าก็ไม่จําไม่จํายောက်ล่ะเออตะนี้เราจําได้คําว่าไอ้จองปี้ตัวเออดกมายีจองยีได้ชาတော့มั้ยอ่าทุกข์เมียเปียวไล่ตาตามันหลูดีตู้ก็เห็นแล้วดีกมายียอกามาชื่อหาโหยละหลูดีโดรองทิ้นเสียชื่อได้มั้ยตุ้มมาတော့บาเลยยอกาอลุนี่คันได้ยะบีงาจองนี่ปี้ตัวบีงาจองนี่ยีได้ชาတော့มาบี ไอ้สิทธิ์นี้ก็อุ๊ส่องนี่ที่ด้วยทุกข์เมียเปียวนี่แหละหลูอ่ะเลยตะจั่วไอ้นั่นตะกะเนี่ยเจ้ายีได้ชะบ่เจ้านี่ถ้าปี้บีสรุปต้องแยกเลลอกอาจารย์มาตะกะมายีซุบตัวนกรุงก็တော့บาเลยตู้มายอกาผิดเนี่ยเวยอกาไม่ရှိตะหลูเวอะล่ะบาซ้อนเองสิทธิ์ซ้อนเองยอกาไม่ရှိหูล่ะရှိတယ် ဒါပေမဲ့အဲ့ဒီယောဂါကိုသိခံနိုင်စွမ်းရှိကျောင်းကမကြမ်းမကြမ်းရောက်လာကျောင်းလေးပြီးပြီဆိုဟာငါကျောင်းလေးတကယ်ရေသေးချပြီးပြီဟေ့ဆိုတော့စိတ်ကိုတခါတည်းရှော့ချလိုက်စိတ်ကိုရှော့လိုက်တော့ဒီစွမ်းရင်ပါလေကုန်သွားတယ်အဲ့တော့ကျောင်းရေသေးမချခင်မှာတော့ဒုက္ခမြတ်တက်တက်ကြွကြဖြစ်နေတယ်အော်အောင်းဩစရာအလွန်ကောင်းမယ်လို့ဘုန်းကြီးအဲ့ဒါကိုကြည့်ပြီးတော့ဒီစိတ်မှာစွမ်းရင်ရှိတယ်ဆိ
ဘာဖြစ်နေရလဲစိတ်လေးရှုတ်ထိုင်တခါတွေပဲနော်ဆုံးသွားတယ်အဲ့ဒါပါလေမမြင်ရတဲ့စွန့်ရင်ပဲစေတနာနေရတဲ့လောကစိတ်တေနာပရိကတ္တတိစေတနာဧကတမန္တသမိဝဝတမနကု လောကောဒီလောကကြီးတကူလုံးကိုစိတ်တည်နာစိတ်ကနေနေရတဲ့ဥဆောင်နေတယ်ဘုန်းကြီးတပါးသူရဲ့ကောင်းမှာတန်ရာကြီးနဲ့အနေယောကြီးထင်းနေတယ်ပေါ့အဲ့ဒီနေကြီးကတကဘိဒ္ဒရဲ့ဗေနယကကြီးရဲ့မြင်းနေရတာထင်းထင်းရှားရှားဖြစ်နေတယ်အနေယောကြီးကအဲ့တော့ချုပ်ကတော်ရမေးတယ်ဟာအရှင်ဖျားတဲ့ဒါဘာကြောင့်ဖြစ်တာလဲတိပ္ပမဝကြတာလားတမို့တစုံတောကရိုက်လို့လားပေါ့ မဟုတ်ဘူးတဲ့သူမွေးရပါတဲ့အဲ့တော့သူရဲ့ကောင်းမှာဘိသက်ရေမွေးရပါနော်ဓံရာကြီးဖြစ်တယ်အဲ့ဒီဘုန်းကြီးကဘိသက်ရေလူဝင်စားဆိုတော့မှတ်မိတယ်ဟိုအတေကသူတီးတယ်ရွာလေးတရွာမှာနော်ကျွန်မကျွန်တော်ဘိသက်ရေကုံတယ်ပွဲစားဖို့စီးပွားရေးပြေးလေတဲ့ဟိုအရှိကတုန်းကတရားဝင်တွေစုံမှုကမရှိတော့ဓမြရီဘာတွေအလွန်ပေါ့သူအင်ကိုရောက်လာဓမြရီဝင်တယ်ဝင်တက်ပြီးတော့ပြည့်စည်တဲ့အကုန်လုံးယူသားပ
เออเดี๋ยวเนี้ยเนี่ยเบยได้ลูกว่าตะคายะย้ายตัวกางโกดงเนี่ยฉะไล่ตาเอ้อนี่ก็ซ้วนนี่တော့อခုเฉิงนี่เอ้อมันมีนี่เด้เอ้อนี่โลเบยได้ซ้วนลั่นนี่ตีด้วยอ๋อมวยเนี่ยซะเอ้อนี่ก้าวมาดันยาอีปาลาดาเอ้อบาซ้วนเองเลยใส่ซ้วนเองเนื้อลงเนี่ยတော့ไม่เหมียนหาวได้แม้เบยได้อสั่นสิเด้เนาะอสั่นเองมาอสั่น ဒါဆိုရင်စိတ်မှာစွန့်ရင်ရှိတယ်ဆိုတာသိကြပြီအဲ့ဒီစွန့်ရင်ကိုဘိဒ္ဓရဲ့အာပိလောင်ဘုန်းကြီးတို့ဖြစ်ပြမှတ်တာเนาะခန္ဓာကိုယ်မှာအာဟာရလိုအပ်တာမျိုးစိတ်မှာလည်းအာဟာရလိုအပ်တယ်ခန္ဓာကိုယ်အာဟာရဖြစ်စေဖို့အစားအစာတွေစားပြရတယ်ဒီတိုင်းပဲစိတ်မှာလည်းဝမ်းနေမှုတွေပူဆွေးမှုတွေအဲ့ဒီလိုဖြစ်နေပြီဆိုရင်ဘိဒ္ဓရဲ့စိတ်ရပါလေပင်ပန်းပြီးတော့အာနေသွားเนาะဒါက
bông cha tòa rè, xây hạ bê ma tòa rè, hả là bà lè, xây ả hà ra chút tè tòa. Hãy yêu khán ác mà ả hà ra lùa tè lùa, xây mà lè, ả hà ra lùa tè. Ở đây xây hạ ả hà ra gà bà lè, xuyên bê tè yên mát thà, bà vân nà bè. Tiya lê nà lông tuyên nè, gông nô lì bò mẹ rè, khán ác nhà nè, dì bì đò, ả vân lì, thuê lì, xù mát tè. Ở đó cúi sẽ gửi ra đi ayoma, nó câu này ayoma nhìn đi để đáp lại tâm đi,
Tamahido yathabhudha bhazanadi Tamari agao yin nyangale temye lare Tadiya le agao lare Uriya le agao lare Tati swan yin Binyya swan yin Uriya swan yin Tamari swan yin Eri swan yin ne Pila viso yin Lova dhodari Pshikram shiro Lova dhodari ya Seko vale Dukha pe Seko nesadde deha suri ve Kili da pshini re Shima bide lua bimbani Loba dongjian mi, dhoza dongjian mi, so mi da yi lu diyao ji lai bo. Yau ye khan. Avelo yau ye khan ni le, mi da kuna biyo loba dhoza ri ga nishe le. Ani loba dhoza ri nishe kwe miya kuya se gili go, gong ni ayun te kubo ma wale, su sai biro, ta li go bwa miya lai ba, eda go bawa na lo khara. Eda gong ni ayun te ku se gani, mi da yi na long dwi ni me suin, eda bale bawa na ve, eri bawa na di si ahara ve. Ari bawa na buang nyari bogo ma loba do dadi pshiko me shiro. Ero di segeli ya bale nyi ini segeli ga teta ya ya ni de. Ero soji naga bengda ye bawa naga meda si jane bogo ma tu ye sai swa en no ubi do a kong lari. Ari do sai swa en ki labi so ye tuwa pe no sai jang pe de yoga de bengda ye kuka nai swa si de. Yodhiyā, no, yodhiyā, liwa shirem bola, kansai udu ahara, choyodhiyā, kanjang pshita shirem, choyodhiyā, sejang pshita shirem, choyodhiyā, yadhi udu jang pshita shirem, choyodhiyā, ahara jang, no, asa atau jang pshita shirem. Hello, sejang pshita yoga, sejasayu. Hello, choyogariya, bhikta yi, di sejdi pizi lalo, di sejdi gani, bhikta yi, nabiru, loba dhota di, dongjian labi zuwa, no, Sai Pisi Muri Miyakwa Ayi Sai Pisi Muri Miyano Ayi Bikdaya Elu Lema Gano Elu Ma Gano Kana Gua Ane Kana Gua Ane Ro Yoga Re Boi Boi Pshila Now Di Sai Kriya Bikdaya Jilin Niya Di Sai Sai Bimani Bishwin Eta Yoga Re Alwede Gu Vaya Naine Ayi Lo Yoga Miyoko Kuna Biore Bhawa Napsin Bikdaya Donlan Lo Yare Eta Gu Babiore Sai Swan Ene Yoga Gu Kuda Be Ekantameyankaravama Bhagavabhyasin Guramyati Tavadiyya Tavadiyyanima Siddhavani Siddhavamyishire Jyongdaima Uyarani Aitiyapata Nyatashwim Yongdarendong Nirayno Mugabhavi Pinnagopanatame Nathwekharunga Ayatama Giri Manando Ashin giri manandadi abadi go anayoga bhivinidi hodi bhye bhaveyi. Nyaswabhya zidhyon chaunne ma dhrindong nire chhe. Ari chaunne ma shire no matrireva ashin giri manandadi. Tuma yoga re philo ayyare ma le nira. Ayya ashin ananda chaunne le le yene ari ashin giri manandadi twatwire ha balu pshidda le. Mama bhyā, dhvīrā, nīlū, thāinū, makāmu bhyā, sālū, tālū, le makāmu. Āśim bhyā, bhā yoga le, ma dībābhu bhyā, yoga re, nīse lo, dhvīrā, kū, dībābhā, hīkare, ma le, niyā re, bhyā. Dhāne, āśim ānanda, dīdvārā, miyāsvā bhyā, go, tvā, shaukde, āśim bhyā re, āśim giri, manana, nīlū, thāinū, makāmu bhyā. Kūnākā, dhvīrā, jāngdīn, le, Yoga ye nishimuru khaniyare phya Eta dhvira bhaluya yin kamale phya Eta miyasabhya ka ananda yire Dinyā seva ko hola yire Dinyā seva ko hola yin tuye yoga Dinyā yadwali me Unaka yoga bhi Dacho yoga re ko miyasabhya bhali siwa ne kure Siwa ye ngā dhime kwa Khoisi bhebao ngā annapshin de Iwala hu asin divaraka bhaidaya hu gajiku dhamoga ni chamo sinjaro di chausa liga no petra biro chima twa biro bale thikai mire e chima asin anandaru alugiri bo no siya jivaka twa kuiro ena liga bhaidaya kwese biro kuta piya tabane kura siwane kura Akujyaro Mnyaswabhyaka meyne anandare giri mananaku Tinyā seva holai Thasa tuma khantaniyare yoga lebale Tretna ya yadwa lime Mama bhyā
So we are saying Ananaga, Eri Giri Mananda, no? I say Giri Mananda, go, Denya Sevadia, Holy Day. Eri Denya Sevaga, Anisa Denya, Anada Denya, Aduba Denya, Adinawa Denya, Pahana Denya. We are Gadinya, Nidoda Denya, Anadvirata Denya, Anisa Denya, the Anisa Ga. Salon alone, salon alone, and Nisa and Yemesi. Daga salon, Sali, sent her, and Nisa. Kana goya, no? Shumondia gone, so that a day pay. And then regalo do the way, a day regam do. Salon, Sali, sent her, and Nisa dinya. Nasunga anabana dinya benebar seva. Anything as a Varema, Namedica Valeswe, Anisa Dina Anisa, no? Mamievu, Elego, Bidae, Majamaja, Nalunde, Majamaja, Sinyame, Elo, Sinyam, Bale, Kanago, Ye, Pobia, Nire, the Wa, Kanago, Ye, Mamere, the Wago, Dia, Le, Mere, Elo, Dido, Bafile, Oh, Madi, Echime, Ye, Tuanaine, Elo, Madigin, Chile, Magudo, Gomuri, Luma, Chime, Sure. Kudo Gombo, Lopshipode, Bidae, and Nisa Tiago, Sinjinya, Erago Babiole, and Nisa Tinya. Luloga Yego, Bidae, Lanchila. The Jobogo, Mia, Name, Yadia, or Mashiro, Name, Yabio. And the Jolu de Jaro, Bidae, Yama, Duyade, Dodo Valle, Nijaro, Mashiro, Yamien, Nijio. And I bajo on a canaguia valley, Mamielu, eh? How do you go the limelo made the Indacadia Matimu? Are you meeting a Jaga valley? Be quiet. And I go Babiole, Nisa. Look at a nigger and pony that didn't go Padilla. Mamma Yaya, no Emma, Nayeni. Any neighbor be that in Mingala Songo, so we don't, the Ruda video got Pesari, wait hard. Mayani Mingala song, eh? The Ruda Gagano, Tunis and Sia, Eddie, Missouri, Lambido, Pigtai. Time may be there, Eddie, Nayani, Mabia, Dodango, Bulia. Baduma, Dino, Chile, Melo, Madrid. Time may be there, Nayani, Mingala song, the Ruda, the Eddie, Nayani, Mabia, Dodan, Yong, Vare. Eravale, Mamiebu, Suria, the Bordia. And I live with Majamaja Senior, Senior No Bab Chile, Kunavelo, or Nachimi Tuanine. When you don't do a Yadua Beda, come at the Dinni Giant, or Nale Elupi and Gomabe, and like, we met a Tibo Lode, Dindia Bolo, Dinta Tong Bolo, and Nale Boshi and Bomabe, Gonali is not doing it. Halu de Yodaga, Sanga Delu de De De, Nale Elu de in the Mabe, Tajara Beda, Maduro, no? ตะแกรอก้าวหน้าโกปิ๊ดเลยโหลมะก้าวหน้าโกเลยปิ๊ดบ่ไม่รู้ล่ะรู้เด้ธรรมบาเลยตังวิกะဖြစ်มาตังวิกะဆိုတာกุตุลุผิดพุเปตัวอฉีตาจ้องเตียเวงาติอฉิมิติตวานัยเนี่ยไม่ติกินชิงมาอ๋อก้าวหน้าดิลงมาเวอะจังเมตตาเยอนิจจังโกสัญญามาเอ้อดาโกอนิจจติญญาลุขอเนาะตะคูอ่ะอนัตตติญญางะขันธางะไม่ป้ายบุเอ้อดาเลโกณะลงตวยณะลงตวยเนาะบาဖြစ်เลย งาซวยปลอกเด้งาซวยปลอกเองงาตางาตะมีงาปิสิงาองค์สาไอ้อสวยดิชิ่ดชื่อดิท่าอ่อนเนาะเบยตะยิย่อตวาดิงาซวยย่อตวาดิงาซวยย่อตวาดอบาผิดเลยอตีช่องเด้ตะชู่โยคะเตดิโยคะกะนี่เสดวงาตีหาโดมาเบยอะบะลูมากก็ไม่หาโดมูลูกะเลเบยตะยิเต็งเกซ้องเนี่ยญูนี่เด้อเฉย อ๋องาตาเนี่ยคุยอารมณ์มาเว้ยงาตะมีเนี่ยคุยอารมณ์มาเว้ยงาปิสิเนี่ยงากงทาเกียอารมณ์มาเว้ยဆိုပြီးတော့အဲ့ဒီလိုဘိတ်တဲ့ရေနော်သိသွားတယ်အဲ့တော့ငါဆွဲကြောင့်သူရဲ့စိတ်ကဘိတ်တဲ့ငါတာလီနဲ့คุยอารมณ์မယ်ငါตะมีเนี่ยคุยอารมณ์မယ်အဲ့တော့စိတ်ကပင်ပန်းနေဘာဖြစ်လို့ပင်ပန်းတယ်လဲဆွဲလန်းနေလို့ဘာဖြစ်လို့ဆွဲလန်းနေတာလဲငါဆွဲကြောင့် อะไรงาซวยกูย่อตัวอ๋อเบยตะยิอนัตตะกูสัญญามาเด้เอ้อดากูอนัตตะติญญาลุขอเด้นอกตะคูอตุบะติญญาถ้าเราอารมณ์ติเด้ขันธ์กูนี้เนาะตื่นเด้เด้อะยาละปะเด้อะยาบ่ไม่ใช่บุตะเกเรออตุบะ
ဘုန်းကြီးတို့ကဒီမှာအတုပါလို့ထင်နေတာတကယ်တော့မသေးခင်ကစားဘာဖြစ်နေလဲအတုပါလို့ဖြစ်နေလဲအဲ့ဒီလိုအတုပါလို့နှလုံးသွင်းတော့စိတ်ထဲမှာထိတ်လန့်သွားအဲ့လိုထိတ်လန့်ပြီဆိုတော့မှဘေးတဲ့ဩငါတရားလေးကျင့်ဥမ္မာပဲထိတ်လန့်လေတရားကျင့်လေတရားကျင့်လေငြိမ်းအေးလေဘာဖြစ်လို့ထိတ်လန့်တာလဲဩငါခန္ဓာကိုယ်ကြီးရနော်လာပါလေရတဲ့နေတဲ့ရပါမှမရှိဘူး တကယ်တော့နော်ဆက်စုပ်ွယ်ရုံချပွယ်ွယ်ဆိုပြီးတော့ဒီခန္ဓာကိုယ်ကြီးကိုအတုပါလို့နှလုံးသွင်းမှများတော့ဒိဋ္ဌိထိတ်လန့်သွားအဲ့ဒီထိတ်လန့်မှုကပဲတရားကျင့်ဖို့အတွက်တွန်းအားတစ်ခုဖြစ်သွားတယ်ဒါကြောင့်အတုပါလို့နှလုံးသွင်းအဲ့ဒါကိုအတုပါတင်ညာလို့ခေါ်တယ်တဲ့နောက်တစ်ခုကအာဒီနဝတင်ညာဘုန်းကြီးတို့ခန္ဓာကိုဉာဏ်နဲ့ကြည့်လိုက်ဒီခန္ဓာကြီးရဒိဋ္ဌိရဲ့ အကောင်းဘက်ကိုသွားနေတာမဟုတ်ဘူးအဆိုးဘက်ကိုသွားနေတာ။ဒါကြောင့်လေဩအတ္တကြီးလာလေယောဂါတွေထူပြောလေပဲယောဂါတွေထူပြောလေဆင်းရဲလေပဲအဲ့ဒါလေးကိုပိဋကရဲ့မြင်အောင်ကြည့်ဒါကြောင့်ဒီခန္ဓာကိုယ်ကြီးကတကယ်တဲ့ဉာဏ်နဲ့ကြီးမယ်ဆိုရင်အဆိုးဘက်ကိုသွားနေတဲ့ဖြစ်စဉ်တစ်ခုပဲပြီးတော့ကိုယ့်ရဲ့အတိတ်ကဖြစ်ရတဲ့ပြန်တွေးကြည့်လိုက်ကိုယ်အသက်ဘယ်လောက်လဲ20လား 20ဆိုရင်လွန်ခဲ့တဲ့နော်ကိုဖြတ်တန်းခဲ့တဲ့အချိန်လေးပေါ့ကိုယ်30လား 30ဆိုရင်လွန်ခဲ့တဲ့တချိန်ကဖြတ်တန်းခဲ့တဲ့နော် အနေအထားကြီးအချိန်လေးပြန်တွေးကြည့်လိုက်ဘေးသက်ရဲ့ဒုက္ခနဲ့ဒုက္ခဒုက္ခလည်းကြုံခဲ့တယ်ဒုက္ခလည်းကြုံခဲ့တယ်ဘုရားကပုံများတယ်လို့ဒါလေးတွေးကြည့်လိုက်ပါငါဖြတ်တန်းခဲ့တဲ့အချိန်ကာလတစ်လျှောက်မှာဒုက္ခနဲ့ဒုက္ခဘုရားကများတယ်လို့ဘေးသက်ရဲ့ချိန်ဝင်နေကိုနော်စိတ်နဲ့မှတ်စပြီးတော့ထည့်ကြည့်လိုက်ဘုရားကပုံများမဲ့ထင်တယ်ဘဝကိုအပုံတရားလောက်ပုံရင် ဒုက္ခဘယ်နဲ့ပုံတော့ရှိမဲ့ထင်တယ်တကယ်တော့ဘိသရဲ့ဒုက္ခ7ဘုံမှာ9ဘုံလောက်ရှိတယ်မို့လားဒါကြောင့်မြတ်စွာဘုရားကပါလေဒုက္ခသစ္စာလို့ဟောခဲ့တာပဲဒါကြောင့်ဘိသရဲ့ခန္ဓာကိုယ်ကြီးဖြစ်စဉ်ကိုပဲကြည့်ကြည့်အတိတ်ကဖြတ်တန်းခဲ့တဲ့ဘဝအခြေအနေကိုပဲကြည့်ကြည့် တကယ်တော့ဘိသရဲ့ဒုက္ခပဲဆိုတာထင်ရှားတယ်အဲ့ဒါလေးကိုမကြမ်းမကြာနှလုံးသွင်းဒုက္ခလို့သိတော့ဘာကြိုးရှိလဲဒုက္ခလို့သိတော့ယုံထွက်ခြင်းလေဩတကယ်တော့ဘဝဆိုတာဒုက္ခပဲဒုက္ခလို့သိမှလဲယုံထွက်ခြင်းပါဒုက္ခလို့ထင်ရင်ဖက်တွယ်ထားမှာဘလို့ဘဝဖြစ်ဘိသရဲ့ဒုက္ခပဲဒုက္ခမှန်သိတော့ဘာလဲယုံထွက်ခြင်းနဲ့ယုံထွက်ခြင်းတော့ဩဒီလိုဆိုရင်ငါတရားလေးကျင့်မှဖြစ်မယ် အဖေလို့တရားကျင့်ဖို့စိတ်ကူးရှိတာလေယုံထွက်ခြင်းလို့ယုံထွက်ခြင်းလေတရားကျင့်လေတရားကျင့်လေဘဝဟာငြိမ်းအေးလေပဲအဲကြောင့်ဘိသရဲ့ဘဝကိုဒုက္ခလို့မြင်အောင်ကြည့်ပါအဲ့ဒါကိုအာဒီနဝတင်ညာလို့ခေါ်တယ်နံပါတ်5ကပဟာနတင်ညာပေးရမယ့်တရားတွေကိုနှလုံးသွင်း ပေးရမယ့်တရားကသုံးမျိုးကာမဝိတ္တဗျာပါဒဝိတ္တဝိဟိတဝိတ္တအတွေးမျိုးသောဘိသရဲ့လူသားတွေကိုနှိမ့်ဆက်နေတခါတည်းလူကြည့်မှုကိုအကြောင်းပြုပြီးတော့ပါလေအတွေးဆိုးတွေဝင်လာတခါတည်းမကြည်နှက်မှုကိုအကြောင်းပြုပြီးတော့အတွေးဆိုးတွေဝင်လာတယ်ဒါကိုဗျာပါဒဝိတ္တတခါတည်းမကြည်နှက်ဟုန်နဲ့အာမရဘူးငါကလေးစားချင်မယ်ငါတုံ့ပြန်မယ်ငါပြန်ပြီးတော့ကိုတခါတည်းနော် သူ့ကိုဒုက္ခရောက်အောင်လုပ်မယ်။စာလို့ပြောရင်တော့ဘိသရဲ့ဝိဟိန္တဝိတ္တ။အဲ့အဲ့ဒီလိုအတွေးဆိုးတွေနှိမ့်စင်းရင်ဘဝဟာဘိသရဲ့နော်မချမ်းပြတော့ဘူး။လူကတော့ပါတယ်ရွှေနန်းတော်မှာနေနေရတာပဲ။သို့တော်အဲ့ဒီလိုအတွေးဆိုးတွေနှိမ့်စင်းနေရင်ဘိသရဲ့မိဘုံပေါ်ရောက်နေတယ်လို့ပဲဘဝပူလောင်နေတယ်။ဒါကြောင့်အဲ့ဒီအတွေးဆိုးတွေကိုပါလေပယ်ရမယ့်တရားတွေပဲလို့ဒါလည်းနှလုံးသွင်းပါ
da tinya ari na ku wa me ta ye nibbana ko sin nya me lo so lo de nibbana so da ba le dukkha ngain ne niya be a ro khana ko nyan ne ji le kuna ga byo ga bi me ta ye dukkha be ari dukkha ngain ne niya ko ba byo le nibbana ha nibbana so da kaung nyan ma shi da la ma twei ne di dukkha ma shi de niya be ku khana a chang ji la yin me ta ye dukkha so da ma tin sha bu la เอ้ขันธ์อาจารย์จิไล่ให้ทุกข์ဆိုတာထင်ရှားတယ်အဲ့ဒီဒုက္ခမရှိတဲ့နေရာဒီဒါပါလေနိဗ္ဗာန်ပဲကိုမဘာနဲ့ပတ်တယ်လို့เนาะဒုက္ခဖြစ်နေတာလေတွေးကြည့်
ญาติเปยตนะสิญญุตาจินนี่ติโลทุกข์ขึ้นนี่เลยส่วนอ๋อนิพพานมาสิญญุตาจินไม่ใช่วุถ้าเจ้าอลุนฉันตามาเวตะกะเตียนโภกะเปยตนะสีวายะอสิญญ์ติโลทุกข์ขึ้นนี่เลยส่วนอ๋อนิพพานยောက်เย็นတော့ก็เลยสีวายะชาเสียไม่รู้วุถ้าส่วนอ๋ออลุนญีเอมาเวตะกะเตียนโรกะเปยตนะโยคะนี่เสร็จโลทุกข์ขึ้นนี่เลยส่วนอ๋อนิพพานสรว่าขันธ์ไม่ใช่တော့โยคะสรว่าเลย ไม่ชื่อหรอกดาเจ้านิพพานหาอลุนชันตามาเว้ยลูกกูขันธ์ษานี่ยาเดทุกข์นี่เนี่ยရှင်းရှင်းကြည့်ပြီးတော့အဲ့ဒီနိဗ္ဗာန်ကိုအာယုံပြုပါတဲ့နိဗ္ဗာန်ဆိုတာအမြဲတမ်းထင်ရှားတယ်ကိုဘယ်လိုဒုက္ခခံစားနေရဒုက္ခရဲ့မြေဖြားခံရဘိသက်ရဲ့နောက်ဆုံးတော့ဒီခန္ဓာပဲဒီခန္ဓာမရှိမှတော့အဲ့ဒီဒုက္ခလည်းမရှိတော့ဘူးပေါ့အဲ့ကြောင့်နိဗ္ဗာန်ဟာဘိသက်ရဲ့ဇတ်သိမ်းခံမယ် ဒီခန္ဓာကြီးရနေရောဘိသက်ရေဘဝတွေတစ်ခုတစ်ခုကျင်လဲပြီးတော့ဇလန်းတွေတစ်ခုတစ်ခုကပြနေရအောင်ပါပဲတခါတည်းဘလူကံကကာယံကာယလိမ့်မယ်တခါတည်းသကြာကံကကာယံကာယလိမ့်မယ်ဘလူအခန်းကကာယကာယနောက်ဆုံးတော့ဘိသက်ဒုက္ခဆိုတာကိုရှုံလို့မရဘူးဟောဒီခန္ဓာစချုပ်နှီးသွားတော့မှဟောဒီဒုက္ခလည်းဇတ်သိမ်းခံရောက်သွားမယ် ဒါကြောင့်နိဗ္ဗာန်ဆိုတာကိုရှိရှိဝေးဝေးမတွေးနဲ့ကိုခံစားနေရတဲ့ဒုက္ခလေးနဲ့ရှင်းရှင်းပြီးတော့ကြည်လာတဂမာကြီးတုတ်ပါဝါမိမဖွားနိုင်လို့အိယာတိုက်ခန်းထဲမှာဒုက္ခဝေနာအကြီးကျယ်ခံစားနေရတယ်အဲ့တော့နိဗ္ဗာန်အကြောင်းကိုဒီဘယ်လိုဆင်ခြင်နေမှတ်လဲဒုဒုခဝတ္တနိဗ္ဗာန်ယတိတံဤဝရူပံဒုက္ခနာတံဝေဇတိ ဣဒ္ဓနိဗ္ဗာန်ေဟောတိယေနိဗ္ဗာန်မှာဧဝရူပံငါကဲ့သို့ခံစားနေရတဲ့ဒုက္ခဒုက္ခဝေနာဆိုတာဒုက္ခဒုက္ခဝေနာဆိုတာနတ္တံဝိသတိမရှိဘူးငါခုပါလေမိဘွားနိုင်တော့အိယတေခမ်းမှာဒုက္ခဝေနာကြီးကျယ်ခံစားနေရတယ်ဘာကြောင့်လဲဒီခန္ဓာကြီးရှိလို့နိဗ္ဗာန်မှာဩခန္ဓာမရှိတော့ဒီလိုဒုက္ခဝေနာဆိုတာလည်းမရှိတော့ဘူး ဣဒ္ဓနိဗ္ဗာန်ေဣနိဗ္ဗာန်မှာဧဝရူပံငါကဲ့သို့ခံစားနေရသောဒုက္ခဒုက္ခဝေနာဆိုတာနတ္တံဝိသတိမရှိဘူးသတ္တမတို့ကြောင့်နိဗ္ဗာန်နိဗ္ဗာန်သည်သူတုကံဝတ္တအလွန်အလွန်ချမ်းသာလေးစွာတကားသူရဲ့စိတ်ထဲမှာဘိသက်ရဒုက္ခဝေနာကြီးကျယ်ခံစားနေရအဲ့ဒီဒုက္ခလေးနဲ့ရှင်းပြီးတော့နိဗ္ဗာန်ကြောင့်ကိုဆင်းခြင်းနေ ထာကြောင့်မေတ္တာနိဗ္ဗာန်ကြောင့်ဆင်းရတာအလွန်လွဲပါလေကိုဘာခံစားနေရလဲကိုခံစားနေရတဲ့ဒုက္ခလေးမရှိတဲ့နေရာဒီနိဗ္ဗာန်ပဲအဲ့ဒါကိုဘာပြောလဲဝိရာဂတင်ညာတွေ့တာမှုချုပ်ငိမ့်တဲ့နိဗ္ဗာန်နောက်တစ်ခုနိရောဓတင်ညာဒုက္ခဇတ်သိငံရောက်တဲ့ဘာလဲနိဗ္ဗာန်အဲ့တော့တင်ညာ9ပါးရှိသွားနံပါတ်8ကဘာလဲဆိုတော့အနာပိရတတင်ညာ လောကကြီးကဘိသက်ရဲ့ညီငွေ့စရာလို့မြင်အောင်ကြည့်ခု30တဘုံရှိတယ်ဗျာအဲ့ဒီ30တဘုံမှာဘိသက်ရဲ့အသေးလွတ်တဲ့နေရာဆိုတာရှိလားလူဘုံနတ်ဘုံမြမဘုံအပေလေးဘုံဘိသက်ရဲ့ဘုံ30တဘုံမှာအသေးလွတ်တဲ့နေရာမရှိဘူးအသေးလွတ်တဲ့နေရာမရှိရင်ဘိသက်ရဲ့သင်္ချန်ကုန်းရှောင်လို့ရသေးလားခဲတကာတကမတွေသင်္ချန်ကုန်းဆိုတာဘယ်သူမှမသွားခြင်းဘူးမသွားခြင်းလည်းဘိသက်ရဲ့ရှောင်လို့ရလား သင်္ချန်ကုန်းမလွတ်မှာတော့အဲ့ဒီနေရာကိုဘိသက်ရဲ့ဒုက္ခလို့ဆိုရမလားဒုက္ခလို့ဆိုရမလားသုံးတဲ့တဘုံလုံးဒီဘိသက်ရဲ့နောက်ဆုံးတော့ပါလေဒုက္ခပဲအားကြောင့်လေသင်္ချန်ကုန်းအလုံးရှိနေတယ်အဲ့ဒီလွတ်တဲ့နေရာတဏျာမှမရှိဘူးသင်္ချန်ကုန်းရှောင်လို့ကိုမရဘူးအဲ့ဒီသင်္ချန်ကုန်းနာဘိသက်ရဲ့အာယုံပြုတ်လိုက်ပါလောကကြီးကအကြီးငွေးစရာဖြစ်သွားတယ် တင်ညာကိုသွားရမှာကိုပိဿယလူတိုင်းလူတိုင်းကြောက်။အော်ငါတင်ညာကိုမသွားရင်ဒီတရားကိုကျင့်မှဖြစ်မယ်ဒီတရားတွေအဲတင်ညာကိုမရှိတဲ့နေရာကိုပို့မဲ့တရားပဲ။တင်ညာကိုကြောက်လေပါလေတရားကျင့်လေတရားကျင့်လေပိဿယဘဝဟာငြိမ်းအေးလေပဲ။ဒါကြောင့်လောကဟောဒီလောကကြီးကိုတင်ညာကိုရှိသည့်အတွက်ညီငွေ့စရာလို့မြင်အောင်ကြည့်။နောက်နံပါတ်9အနိစ္စာတင်ညာ စာလုံးနဲ့စာလေးဆင့်တယ်အဲ့ဒါကိုခွန်ကြီးတို့ပို့ခွဲလိုက်တော့နအိစ္စာအိစ္စာလိုလားဝယ်နှစ်သက်ဖွယ်မရှိပါဘူးတဲ့နအိစ္စာ
ဟောဒီခန္ဓာကိုယ်ကြီးရဗိဒ္ဓရဲ့ဉာဏ်နဲ့ကြည့်လိုက်ယောဂမျိုးစုံဖြစ်နေတယ်ယောဂမျိုးစုံဖြစ်နေမှာတော့ဗိဒ္ဓရဲ့လူလားပွင့်နေတဲ့ဘုရားရှိဘူးတကယ်တော့ယုံမုံစရာအကြည့်ပဲအဲကြောင့်လေဘုက္ကုဆိုရရပြောတယ်မင်းတို့ကွာတဲ့ကိုယ့်ရဲ့အင်ဂျီဝါငါအင်ဂျီယာဒီကောင်းတာပဲငါအင်ဂျီကတဲ့အင်ဂျီကွာနဲ့တဲ့အင်သုံးတဲ့အင်တကယ်တော့အင်ဆိုတာအချမ်းမဟုတ်ဘူးတရား
ကဲခုတက္ကະတက္ကမရေကြာကြာလေးထိုင်တဲ့ခါမှာချောက်တွေပါလေနားမလာဘူးလားအဲ့ဒီနာကျုံတဲ့ဘောတရားကိုဗိဒ္ဓရဲ့လွန်ဆန်းလို့ရလားဒါလေးယောဂတမျိုးပဲအဲ့တော့ငါမှာယောဂမရှိဘူးလို့ပြောခြင်းဒီဗိဒ္ဓရဲ့အဲ့ဒါအတိညာကင်းမဲ့နေလို့ပြောတာတဲ့ခန္ဓာကိုယ်ကြီးမှာအနာယောဂအမြဲတမ်းနှိမ့်ဆက်နေဘာကဖုံးထားလဲဆိုရင်လျောင်းထိုင်ရက်သွားဆိုတဲ့ အထိုင်ကြရဲကမ္မပါလေ။အော်ချောက်တည်ကျင်တော့ငါမတရားဥမာပဲဆိုတော့ဒီဒုက္ခဝင်တာလေးကပါလေ။သက်တာသွား။ကြာကြာလေးရက်ပြီဆိုတော့တခါချောက်တည်ပါလေနားလာတယ်အဲ့တော့ထိုင်လိုက်တယ်အိတ်လိုက်တယ်လမ်းလေးရှောင်းလိုက်တယ်လမ်းရှောင်းပါမျောတော့လေညောင်းလာတယ်အဲ့တော့ပါလေအနာယူလိုက်တယ်။အဲ့တော့လျောင်းထိုင်ရသွားဣရိယာလေးဖို့ဣရိယာပုတ်လေးပါပေါ့နော်။ဣရိယာပုတ်လေးပါပိတ်တည်းပြောင်းနေလို့ဒီဒုက္ခသက်တာတယ
sen ni di de be da ye khana di no yoga be di khana yi ni de niya di sei yo be ta jo ain ain so da be da ye dhamma a mi ne ji do a da ba ba le sei yo de ain ga sei yo khana ga yoga khana ga yoga so wi ni de a wi de khong ji do so yin ten gan bo da ga da ga ma ri so ain ji do long ji do a da ga be da ye pat di lo byo ba de ဘာအမြင်နဲ့ကြည့်ရဓမ္မအမြင်နဲ့ကြည့်လိုက်ရင်တော့ဘိသေးရဲ့အင်ကြီးမဟုတ်ဘူးဘာလဲပတ္တိပဲပတ္တိကိုပတ္တိလို့ညွှန်တော့ဒီအင်ကြီးကနားလိုက်တာဒီလုံကြီးလေးကနားလိုက်တာဟောဘိသေးရဲ့ပတ္တိကိုလှတယ်လို့ပြောနေတယ်ဆိုတော့အတိရှိလို့လားအတိမရှိလို့လားဘာအတိလဲတရားအတိပေါ့နော်ဓမ္မအမြင်နဲ့ကြည့်လိုက်မယ်ဆိုရင်ခန္ဓာတိယောဂ အဝိစာရပါလေပတ္တိအိဆိုတာဆေးုံပဲအဲရောက်ဒီခန္ဓာကိုဘိသေးညဉ့်ညဉ့်ကြည့်လိုက်နော်လူလားတဲ့အရာအဲနှစ်သက်ဆရာလူလားဆရာတစ်ခုမှမရှိဘူးဒါကြောင့်ပါလေယုံမောစရာကောင်းတဲ့အရာပဲလို့အဲ့ဒါလေးကိုမကြမ်းမကြမ်းနှလုံးသွင်းနှလုံးသွင်းတော့ပါလေတံဝေကဖြစ်တံဝေကဆိုတာထိလန့်ကြောင်းတရားတံဝေကဖြစ်လေကုသိုလ်ကောင်းမှုလုပ်လေကုသိုလ်ကောင်းမှုလုပ်လေဩဘဝဟာငြိမ်းချမ်းလေပဲ အဲ့ဒါကိုဗာပြောလဲအနေစသင်ညာနောက်ဆုံးနံပါတ်10ကအာနာပါနတတိဝင်လေထွက်လေဆိုတာမသိမချင်းရှိတယ်အဲ့ဒါလေးကိုနှလုံးသွင်းအဲ့ဒါလေးကိုနှလုံးသွင်းရင်ကိုယ့်ရဲ့စိတ်ကလေးကဒီအာယုံမှာငြိမ်နေပြီဆိုရင်တချို့ယောဂရည်ဘိသက်ရည်သက်တာရရသွားအဲ့တော့အရှင်ဂိရိမာနန္ဒ ယောဂရည်နေစလို့အိယာရည်လင်းနေတယ်အရှင်အနန္ဒသွားပြီးတော့ဘိသက်ရည်အဘိသက်ကပြောအဘိသက်ကပြောပြီးတော့ကဲဂိရိမာနန္ဒရည်ငါတရားဟောမယ်ကွာမင်းတရားနာတော့ဆိုပြီးတော့အဲ့ဒီအသင်ညာ၁၀ပါးတရားကိုဟောလိုက်တယ်အဲ့လိုဟောတဲ့အခါမှာအရှင်ဂိရိမာနန္ဒကလည်းပဲအာယုန်လေးပြုပြီးတော့အဲ့ဒီအသင်ညာ၁၀ပါးတရားကိုနားတယ်နားရင်နားရင်နဲ့ဘိသက်ရည်တရားလေးကိုနှလုံးသွင်းတရားလေးကိုနှလုံးသွင်းတော့ ခုနကပြောခဲ့တဲ့တတိဆွမ်းအားတွေတမာတွေဆွမ်းအားတွေပညာဆွမ်းအားတွေကိုယ့်ရဲ့စိတ်ကလေးကဘိသေးကောင်းတဲ့အာယုံတစ်ခုမှငြိမ်းနေရဆိုရင်နော်တမာတိပဲတမာတိအကောင်းတော့ညမင်ညာတွေထက်မြက်လာတယ်တတိဆွမ်းအားတွေပူပြီးပူပြီးအကောင်းလာတယ်ပြောစိတ်ရဲ့ဆွမ်းအင်ပေါ့စိတ်ရဲ့ဆွမ်းအင်နေအကောင်းလာပြီဆိုတဲ့အခါမှာယောဂတွေအထူးအားဖြင့်စိတ်ကြောင့်ဖြစ်တဲ့ယောဂတွေပျောက်သွား အဲ့ဒါကိုပြောပါတယ်ဘိသေးရေတချို့ယောဂရေနော်စိတ်ဆွမ်းအင်နဲ့ကုတယ်အရှင်ဂိရိမာနန္ဒယောဂပြောက်သွားပြီစေဝါနဲ့ကုတာမဟုတ်ဘူးစိတ်ဆွမ်းအင်နဲ့ကုတာအဲ့ဒီစိတ်ဆွမ်းအင်ရဖို့တွေဘာဝနာနဲ့အဖြစ်ပေးရတယ်ဘုဇင်ကိုတတိသင်္ခါတောဓမ္မနာဝိဇယောတတ္တ ဝိရိယံပိတိပတ္တတိဘုဇင်ကေသတရာပရိဘုဇင်တရား9ပါး
Eri dia di gole beda yang nelo mea senyila yang di sima bale so ini gila. Ike rada mara tapi gili ni nyabi bili do. So na diri na dayi wa bana beda wa na bare da. Tamo di de wa na abada dama uda di ta na do. Ide na desa wese na duki de hodu da bera. So na ye. งานนี้ลูกไทยหนูมาก้อมบูกว่างามะจำมาอยู่มาก้อมบูมามาพี่อาดีบีดูว่าบาลูกพี่อามาเลยพี่อางาบาสีมามาเต้าเชิงบูเกว่ผู้เซนเดียร์เลี้ยงงานนาเจนเลยเออมีอะไรบ้างเบลเล่กูโหเรียดียังกูกูน่ะกูน่าเนี่ยเปลี่ยนบีดูน่าอยู่เลยเดียร์เลี้ยนนั่นเดี๋ยวสิกลี่อาปูบีโอจีละโซน่ามาบาสีมามาเต้าเชิงบูกว่างาผู้เซนเดียร์เลี้ยงนาเจนเลย โพสิงก็ตัดดีดึงกันโดนดมันนั่งวิเศษอดระวิริยาปีดีปัตติโพสิงเงี้ยซาดระบริตัดดีเป็นยาวิริยาปีดีปัตติตมารีอุเบกขาโพสิงเดียบันเนปาคนเนปาเฮริเดียลีกูเนาะงานนาจินเอเดสุนัขได้จ่อเอรัลีมีงาชุบพะปีจังเกวสวีโร ยาสวาบียาก็เส้นสูงนักก็อะไรผู้เสียนตกแต่ยุบฟักใครเนี่ยไอ้เรื่องเส้นสูงนักก็อะไรผู้เสียนเดียร์เลยยุบฟักไปเลยอะไรเดียร์เลยส่งยอมยาสวาบียาโยกอะไรเปลี่ยนไปอันนี้กูเดียร์เลยเสียส่วนอันนี้กูเดียร์อะไรเสียส่วนเองเบิกยาดีเดียร์เลยก็ยาละไอ้เรื่องกูไปได้ยังบ่าวนาลูกคนเลยให้ยอมบ่าวนาสัวเสียฮาระโอ้ยขนาดกูมาฮาระลูกเดียวเสียมาเลยฮาระลูกเลย เสียฮาระกับบาลีบ่าวนาเวเอกายโนยามเบกุเอเมกุดัดดานาวิตุริยาตุกะเบริเดวานาธรรมะเดกมายาตุกะโดมนาตนาอาทิงกมายาญาญาตาอดีกมายาเนปานาตาเดสิกริยายาเยดีดันสัตตาโรตติปทานาเบกเวงายิตาโรมญาจิตายันโน อายะเมโกดีตติปะระโซเรจินติดัตตะนะตุโยงาวามะละตองตองตัตตะวะปองตุเยวิตุฑิยะกิริตาญีจิสิญเญผู้อลุงาโตกะปะริเทวานะสุยิงจินโซเรโตกะมีเรโหจุยจินโซเรปะริเทวามีเรตมะเตกะมายะลุมยอกผู้ลุงาเอกายะนอมเมงโกตะคุรีโตลันจองเพบะเป โตกาโดมนาตานังกุสิยจินโซเรโตกามีเรสิทธิ์สิยจินโซเรโดมนาตาโดอิอัจฉิกมายาชุ่งยิ้มบุลุงาเอกายโนเมโกตะกุรีโตลันจองเพบาเวยีอิดีอิโตเบกวาโกโนจอมะเตเกเมยาสิงกุโรมยัตติกะริติก้องสวามะตุยเมญญะโดมุเกบาเวตะดี ยาสวาบียะก็เชิดตาลูตัดดิบแทนเดียสุราสีเดียกว่าอะไรตัดดิบแทนเดียดีกูเสียเจนสุเรตุกขาเสียเจนสุเรตโทมนาตาไอ้เรายกันพิบิสุยพระบาลีกายิกาตุกขากูเสียเวอะไรตุกขาดีกูเลยตะขาเดียเนาะบาปยาอ๋อลงในส่วนสีเดียตะขาเดียตุกขาเดียในเซลุเสียสีเดียอะไรเสียเจนมุสุเรตโทมนาตากูเลยบาปยาอ๋อลงในส่วนสีเดีย เอ็ดอะตริพันธ์ยังส่วนอีเวไปได้พยายามจะมาสื่อดามบ่าวดีกันเนี่ยแค่เลี้ยงชีวาเลยมีอุตมิเลตเดียวนั่นเมื่อกามมอนเนี่ยอะเด็ดต้องเสียมาไปได้ตัวมาเกินสามชิดอะเด็ดเนี่ยเสกความมาเองเดียวจะอะเด็ดต้องเสียมาเกินสามชิดแต่เองเกินสามแต่เนี่ยไปได้ไม่ใช่ดอกบุสุวิโรสยองทับยาโรเอรี เนาะโยกะเปียบุเถอะตะเองก็ทุบเปลี่ยนเลยอ่ะไอ้เนาะกังก็เสียบิดว่าไปได้เนาะสู้เปลี่ยนเลยอาจารย์ลีเสียมาอาศัยเองกันสัตว์ชัดชัดมาไปดูโลยามาเลยเสียงเสียงกันอเมริกาตัวบิดว่าพยายามเอริชิมาไปไปได้โยกะพิจิตรก็ตัวก็ส่งเปลี่ยนตัวไอ้เนาะโยกะกันนี่เสียโยกะพิจิตรก็ส่งเปลี่ยนตัวส่วนงั้นไปดูโลยามก็มาเลยงั้นตัดที่ยังก็มาลาลูตัวเสียเทมาที่เล่าที่ขันใจยาเร่เร่ ไอ้เราเป็นได้ยังตัวมาอะกูอาศัยยังกินสามชีพอยู่สิโร่ทักกินยา
Lâu thì kia lại sửa về đây chính tốn sẽ là kia nhà. Đã lấy về tu về yoga cả mà tết tà vũ rồi. Hãy đoàn nào sống ở xem bộ, kinh xa xí bộ, no? Kinh xa xí bộ. Thả cụ tuy mạp xe mê sư bì rồi, xe hồ ngạp tiêu rồi. Kê tí chinh tí bê chơi rồi, chá má rồi, thí xí rồi, tuy mạ khá nạy vũ. Ê, thí xí ra mà tuy nhiên nhí tí á lì mê, xe hồ ngạp lì yá rồi. Tí chinh tí bê chơi rồi, sư bì rồi. Ở đây ở trên mà ở đây kinh sa sĩ của mà tuệ về này, ai sẽ khăn tòa bì đó vipadana atu đó, sĩ ấy thì ai sẽ khăn, ngã thì ai đó mà về, ngã bảo là niệm vân nhân giáo kỳ, ở đây gọi là lý giải vân nhân sửa đó, cái đi mê tu niệm mê tu, ngã thì ai lên này đi mê sửa bì đó, bây giờ thì ai sẽ khăn giáo tòa, cô giáo đây khăn mà thì ai thay ngộ, à sao vậy nó bảo lu mà tâm ari ga mê giáo yoga cả nơi sẽ sửa được cả cha, ở đây là có ăn tiền bị lo ngã đi ở mà về ngã niệm vân chỉ giáo bi, đi chỉ mà lo ngã ye agu ya cả đi đi ở về, cố áp bi, còn như đó sáu điểm mà lại biểu thà là yoga chỉ bị soi sửa được mà cha này, yoga chỉ như bây giờ ở đây sửa được cho sửa khai ya bi, ngã phi mà phi ở lấy chứ. Ngã cán số lấy ra, ngã bả lô lô mà lấy lô. Ở đây lô tuy là như nấu theo bả lấy su để cho thắt đi rồi, à su khay ra ra về. Cái đó có biểu ra cú ra na gì, xí mà na gì nè. Khi nào có mà bây giờ như na gì đó bỏ xóa ra, lôn san này vậy là. Thì su gà rồi lùi ra su mà về. Ở đó xí thế mà su có ý chí. Thế chẳng bây giờ yoga chế bì xuyên cố áp đi. Avarami dhammo bhanne dhati me uda bê sa dha. Avarami dhammo bhanno galo me nabha me zi do. Me ngama avaro anna yoga di dhammo bhanno apshive ni vavi. Dhani ida ni yaku kama bhamme zi do me liyo jinga. Bà mẹ dì đô mê lô dìng à, nà kà lô à khà mà hô phù. À, yoga phì nì bì, hì chì à, no? Mê lô à mẹ chì mô phù, tì à lì gô, áp yô à mẹ chì mê, mà hô lè ngà tì à mà bè. Tì à mẹ dù đô kê, hô đi kô xì yê sù rè sù gà rò sù mà bè. Tô tò xì xì yê dìng sù rè dì sù gô rò, ngà à sù mà khà nè bù. Kô bà lò nà nà, no? Xì mà nà dì à bù lù. Áp bê bì rô cô gô gô bà lê tì hà bê gô yô tò bê đây tì lô lê nà lô tuyên lạch bà hà khu khu nà bèo kê rê bà lê kênh sa yô gà dê am yô dê mì ả đi lô áp bê bì rô bê đây nó vi bà tà nà á trâu dê ả lô tà khu à bê đây tà kê rê ả chú nhá rê ả lô sô là lô lê gô gô yá lì mê lô mà tùy nê lô kì lô lô cô đa lô đi đây mẹ bé lô mới số khé khé số ra xí để khé khé đôi lô nấu số mẹ xuống ông mi mu số ra bé đôi mà mẹ anh em cô lấy về đi mua thì mình đủ cô đủ áp bé bì rồi mà xí xí à à chú đã bé lâu giờ đấy tham à bé đây tham à đi ya là rồi xíu mà ở đây bố con là đây bố đi huấn luyện chơi mà để chúng em xây cả đi bộ mà bé dùng nó có đồ ngăn nát trên này đó ngắm mà khay nhà khay đó cô ăn nào thì lo xây cái lên nào đấy, cô cô đó nào đấy, xây mà nào đó bố, bà chồng này, tâm ari so ari, cô cõng nào luôn. Thằng này đi ăn sáng ăn bì qua đấy, à, tụi mày phải đây, cô yoga đó, yoga đó, xây thế mà đó, tết đông tết đạp xí là, ô, ngã agu ya cả đi đi ra đấy, à thế là, em yêu bị bố má ăn chục đấy, đi ăn đi, đúng chứ ăn chục đấy. Mình nghe cái ý cha, ni lê ni nghe, nhà ý ý quên, đặc khai cha, em biểu bố xin, đi đi ăn cũng về đây, áp yêu bị rồi, đi đi ăn liền cũng về xuống mình. Đi ăn mà thấy anh em tu bồ hòa, ni lưu thay đồ mà con bù, đi ăn thay đồ mà, áp chỉ để lưu khán giả ra đấy, là tu về khán giả cái của tu cô đang biểu bia thà, đi ăn mà thấy anh em ni lưu thay đồ mà con bù, đi ăn thay mà ni lưu thay đồ con này. Đã bà lê sách hà ra, sách yê khôn áp. Thế mê xa rê khá nà gu khôn áp, tì á lê thay nãy đê sách khôn áp. À khu ạ tê lê dê xin yê sĩ tòa bì mê tì dì vũ rê. Ả nà bê đê yê sách xoá yê nê khu rà. Ả rì sách xoá yê bê gà yà bà vã nà gà yà rà. Bà vã nà thù rà bà lê gò nê á yô tê khu, sù sè bì rô mật thà. Khổ nọ bám nhá nê chá xuyên, khổ nọ lý bám nhá lý.
When you twenty, human is just saying, when you twenty, go shumana. That's when Balekuya say, Gliga, Yin Lari, Yin Lari, and Bale, the Mari, the Mari Agon Lavi, same about it, swan in the Dilavi, swan in Bega Yale, Bawanaga Yara, and I say, yeah, Harabe. I go there, leaders in the city, Rabbi. See, I got, he can say, see you go to Matemus and eat the Alame. Alonzo Linga Lave, sweet. Do you look up, be there, your bedo, disabled, simple. Sell on that, I don't it. Lemma can't get it. I don't say, swan in there, cool like it. Did the angle where Abu Bido be there, did the angle where Malade come out cool. And then leaders in the city, Rabbi, Matti Babu. Aja, yoga pide kama, siwa ne kudara, sidelo, se san ene kudaya rale, sire, to kudego we, beida yeno, ha si su en si, adamamori, se san ima, se san en, diluro meya. Yaswa viado, da kadia vale, siwa ne kuya, da kadia vale, se san ene kuya, eri na ku, beida ye, han jen, yin yi jen dome, so ye, ne re kaida male, ne biome, de re kaida male, de biore. Hello, Kana Sura Yataya, Beda Yoga Sura Shanglu Yamala. Eri Yoga Chibi He Soyen Kuma Bale, Donna Nango Yeji He Yoga Pyoku Adika Mahupene, Oh, Dikana Yataya, no, Di Yoga, Joya Mabe, Nota Kandari, Kandari, Mayabu, Di Dukari, Chonye Mudwe, Maru Apu Yamaga, Di Diabe, Dali, Nalundwen, Sinya. Hello, say swan in a yoga good to. See one a good agado big day, no? See only a yayishi. The Kadia, Baluma Gulu Miyabu say, say swan in a good abiba. Say swan in Begaya, Pawanagaya, Ajam Pawanas Ravale, say ye haralo, mata. Hello, Nere Kaidama, Nibiobo, Nere Kaidama, Nibiobo, Ditialego, Abu Yame. Ajam Yasaviaga, make it. Dhamma didi dukhandi di vipadhani nasi dada Ariya bhavi didi dhammi dharadhamma di pandito Dhamma didi dhamma go taudu ne bhogu di Dhamma didi dhamma go taudu ne bhogu vatukha chanda swadhi di niyare Dhamma duja pandito nyan shire bhogu di Tarakagade dhamme dhyama rame di mwilyo liroyi Vipadhani na jili ne sita da sita jen Dhamma bidi dhamma go daudho ne bogudi Tukhan chanda swadidi niyare Yoga pshinle eri yoga go vale kukha nai swanshi Yoga ma pshinle vedaye toka ripriti wari Soyine toka mujwi ripriti wari Erari go vale kasi nai swanshi Era bale dhamma tani bhavana. Bhavana sura bale seye ahara. Tadama dujam bandito nyanshire bhogodi. Taraka gade dhamme dhyama rame di mwilyo liroi. Idi idu bhagava kono jomata kemya shinkuro myati. Kati di gongswa medwi. Mejyanto muge bhavi tadi. Tikani hoja ato Sai swan ene yoga kutho sore deya imare nikon chobhavi Mitta po viro deya deya aalong lai soja me Dagava lo ma Nyatada Chanda go se mieva se Upayambi Kensen we Nyeye Javase Om Dongzade Shibshe Miyaswa Tadewa Chanda Gose Miyavase Upayambe Kensenwe Nyeye Javase